بسم الله الرحمن الرحيم الحمد لله وكفى وسلام على عباد الله الذين اصطفى اما بعد فاعوذ بالله من الشيطان الرجيم بسم الله الرحمن الرحيم قل ان كنتم تحبون الله فاتبعوني يحببكم الله ويغفر لكم ذنوبكم والله غفور رحيم صدق الله العظيم اللهم صل على محمد وعلى ال محمد كما صليت على ابراهيم وعلى ال ابراهيم انك حميد مجيد اللهم بارك على محمد وعلى ال محمد كما باركت على ابراهيم وعلى ال ابراهيم انك حميد مجيد checking in liza de islam da dana wa mya khmyar rabiul awwal la ye san ne ya ne yauk la bi so yin taman maji sallallahu alaihi wasallam ye mwe ni pwe de တမန်တော်မကြီးဆလ္လာလာဟူအလိဝဆလမ်ရဲ့မွေးနေ့အခမ်းအနားတွေကျင်းပကြတယ်တကယ်ပဲတေချာပြန်လေ့လာမယ်ဆိုရင်တမန်တော်မကြီးဆလ္လာလာဟူအလိဝဆလမ်ရဲ့မွေးတဲ့နေ့နဲ့ပတ်သက်ပြီးတော့ပညာရှင်တွေကြားမှာအကွဲအလွဲတွေရှိတယ်ကျွန်တော်အရင်နေ့တွေမှာလည်းဒီအကြောင်းတွေပြောပြပြီးသွားပြီပညာရှင်အများအစုကရဗီလ်အဝလ၈ရက်နေ့ဆိုပြီးတော့သတ်မှတ်ထားတယ်တဘောရဗီလ်အဝလ၈ရက်နေ့မှာတမန်တော်မကြီးဆလ္လာလာဟူအလိဝဆလမ်မွေးဖွားခဲ့တယ်ဆိုပြီးတော့တချို့ကတမန်တော်ရဲ့မွေးနေ့ကိုရဗီလ်အဝလ၈ရက်နေ့လို့မပြောဘဲနဲ့၈ရက်နေ့ဆိုပြီးတော့သတ်မှတ်တမိုင်းပညာရှင်ဟဇရတ်အီမမ်အဗ်ဒူလ်မလစ်ဘင်ဟူဆိုင်းအလ်မကီရဟ်မတ်တူလာအလိကဘာကြီးလဲဆိုတော့ဝဆာလစ်တမန်တော်မကြီးဆလ္လာလာဟူအလိဝဆလမ်ရဲ့မွေးတဲ့နေ့နဲ့ပတ်သက်ပြီးတော့တတိယအဆုတတိယအဆုကပညာတတိယအဆိုကရဗီလ်အဝလ၈ရက်နေ့မှာတမန်တော်မကြီးဆလ္လာလာဟူအလိဝဆလမ်မွေးဖွားခဲ့တယ်ဆိုတဲ့ဒီတတိယအဆိုကတဲ့ဝဟူဝကောလုလ်မူဟဒ္ဒီစင်ဝဟူဝကောလုလ်မူဟဒ္ဒီစင်ကူလီဟင်အော်အဂျလ်လီဟင်တာကားတဲ့ဟဒီသ်ပညာရှင်တွေအားလုံးရဲ့အဆိုလို့တောင်ပြောလို့ရတယ်အော်အဂျလ်လီဟင်ဒုမောဟဒီသ်ပညာရှင်တွေအများအစုရဲ့အဆိုလို့တောင်ကျွန်တော်တို့ပြောလို့ရတယ်နောက်တစ်ချက်တမန်တော်မကြီးဆလ္လာလာဟူအလိဝဆလမ်ကိုချစ်တယ်ဆိုတာကကလီမာဖတ်ထားတဲ့အီမန်ရှင်အားလုံးအစ္စလာမ်သာသနာဝင်အားလုံးတမန်တော်မကြီးဆလ္လာလာဟူအလိဝဆလမ်ကိုချစ်ကြတဲ့တကယ်လည်းတမန်တော်မကြီးဆလ္လာလာဟူအလိဝဆလမ်ကိုမိမိကအသက်သက်ပို့ပြီးတော့ချစ်လေချစ်ရမယ်ဒါကြောင့်မယ်ဘူခါရီကျမ်းငယ်ဟာဒီသ်တပုတ်မှာတမန်တော်မကြီးဆလ္လာလာဟူအလိဝဆလမ်အမိန့်ရှိတယ်လာယူမင်နူအဟဒူကွမ်ဟတ်တာအကူနာအဟဘ်ဘာအီလိုင်ဟီမင်ဝါလီဒီဟီဝဝလဒီဟီဝန်နာစီအဂျ်မိုင်တမန်တော်မကြီးဆလ္လာလာဟူအလိဝဆလမ်ကိုကျွန်တော်တို့ထက်ကျွန်တော်တို့ရဲ့မိဘနှပါထက်ကျွန်တော်တို့ရဲ့တားသမီးထက်အဲ့ဒီတိုင်မဲ့လူတွေအားလုံးထက်ကိုပို့ပြီးတော့တမန်တော်ကိုချစ်မှကျွန်တော်တို့ရဲ့အီမန်ကပြည့်ဝမယ်ဆိုပြီးတော့တမန်တော်မကြီးဆလ္လာလာဟူအလိဝဆလမ်အမိန့်ရှိခဲ့တယ်တမန်တော်မကြီးဆလ္လာလာဟူအလိဝဆလမ်ကိုချစ်တယ်ဆိုရင်တမန်တော်မကြီးဆလ္လာလာဟူအလိဝဆလမ်ရဲ့နောက်လိုက်ရမှာကျွန်တော်တို့ရဲ့ဘဝတွေကိုတမန်တော်မကြီးဆလ္လာလာဟူအလိဝဆလမ်ရဲ့ဆွန်နတ်ကေပုံစံကွက်ထဲကိုထည့်လိုက်ရမှာတမန်တော်မကြီးဆလ္လာလာဟူအလိဝဆလမ်ရဲ့စီရတ်ကေပုံစံကွက်ထဲကိုထည့်ရမှာဒါမှလည်းအလ္လာဟ်ရှင်မြတ်သခင်ကျွန်တော်တို့ကိုချစ်မှာဒါမှလည်းအလ္လာဟ်ရှင်မြတ်သခင်ကျွန်တော်တို့ရဲ့အပြစ်တွေကိုမဂ်ဖီရတ်ပေးမှာဒါကြောင့်ပဲကျွန်တော်မြတ်ကုရ်အာန်မှာအလ္လာဟ်ရှင်မြတ်သခင်အမိန့်ရှိတဲ့ကုလ်အင်ကွန်တုမ်တူဟစ်ဘူနလ္လာဟ်ဖတ်တဘီယူနီကုလ်အတင်တမန်တော်ပြောလိုက်ပါin kuntum tuhibbunallah mino akee mya da allah shin mya takin ko chit khe mae so yin ne fatabiuni allah amay pe ni de tamanno mya ji sallallahu alaihi wasallam nge nau lite par nga tamanno ke nau lite par tamanno mya ji sallallahu alaihi wasallam nge nau lite bi shin allah shin mya takin chano ro ko gari na khu pe de parama gari ba bi le so ro yu hubbukumullah allah shin mya takin chano ro ko chit twa mae wa yaghfir lakum zunubakum ကျွန်တော်တို့ရဲ့အပြစ်တွေကိုအလ္လာဟ်ရှင်မြတ်သခင်မဂ်ဖီရတ်ပေးလိုက်မယ်။တမန်တော်မကြီးဆလ္လာလာဟူအလိဝဆလမ်နောက်လိုက်ခြင်းရဲ့တော်တော်ကြီးကျယ်လာတဲ့အကျိုးကျေးဇူးနှစ်ခုဒီအာယတ်မှာအလ္လာဟ်ရှင်မြတ်သခင်အမိန့်ရှိနေတဲ့ဖတ်တဘီယူနီမင်းတို့ငါတမန်တော်ကနောက်လိုက်ပါယူဘီဘူကုမ်အလ္လာဟ်အလ္လာဟ်ရှင်မြတ်သခင်မင်းတို့ကိုချစ်သွားမယ်ဝါယက်ဖီရလကုမ်ဇူနူဘကုမ်မင်းတို့ရဲ့အပြစ်တွေကိုအလ္လာဟ်ရှင်မြတ်သခင်မဂ်ဖီရတ်ပေးမယ်။ဒါကြောင့်ပဲကျွန်တော်တို့ဘယ်လို့ရပဲလို့လို့စီရတ်ကေဘောင်တွင်းရနေတမန်တော်မကြီးဆလ္လာလာဟူအလိဝဆလမ်ငယ်ဆွန်နတ်ကေဘောင်တွင်းရနေလို့ဖို့ကျွန်တော်တို့တော်တော်အရေးကြီးတယ်ဘယ်လို့ရကစီရတ်ကေဘောင်ကျော်သွားပြီဘယ်လို့ရကတမန်တော်မကြီးဆလ္လာလာဟူအလိဝဆလမ်ငယ်ဆွန်နတ်ကေဘောင်ကျော်သွားပြီဆိုရင်သူတော်စင်တို့မှတ်ထားလိုက်ပါအဲ့ဒီလို့ရလို့ပြီးတော့အလ္လာဟ်ရှင်မြတ်သခင်ငယ်အချစ်လည်းကျွန်တော်တို့ရလာမှာမဟုတ်တလို့အလ္လာဟ်ရှင်မြတ်သခင်ငယ်မဂ်ဖီရတ်ကိုလည်းကျွန်တော်တို့ဒီလို့ရကနေရှာလို့ရမှာမဟုတ်ဘူးအဲ့တော့
دیگنی بارا ربیع الاول ربیع الاول سن یعنی گو تمنا مدی صلی اللہ علیہ وسلم موینی پھلو دینی گو مومیا دے سبیرو تمنا میں دینی گا ہو ایتنی ریلو بے پیویا میں ساتھویں دیلو یا دیگو چنرو اجینوں تمنا مدی صلی اللہ علیہ وسلم نے سنت ماشی لہا سبیرو اجین شاہ میں تمنا مدی صلی اللہ علیہ وسلم نے سیرت کے باؤنے ماشی لہا سبیرو شاہ میں پاداو لے اللہ چنرو گو چھپ ہو دو اللہ کے مغفرت یاب ہو دو چنو میں قرآن اللہ اس میں دکھیں چنو رکھو پیرا رہے امیہ فتح بھیونی تمنو کے نو لائی بار تمنو کے سیرت کے پونزا کو تھے ماں ہوئی مار تمنو مجی صلی اللہ علیہ وسلم نے سنت کے باؤں مچو بانے اور بارا ربی الاول اللہ سنیہ نے تمنو مجی صلی اللہ علیہ وسلم نے موہی نے لوں میں تمنو مجی صلی اللہ علیہ وسلم نے موہی نے پھلو دینی کا مومیت دے عید نہیں ریلو بے دینے کا پیوشیاں میں ساتھویں ناری آلوں گا چنرو تمنو کے سیرت کے باؤنے ماں شیلہ مشیلہ سبیرو اجین لیلہ میں تمنو مجی صلی اللہ علیہ وسلم نے سنت کے باؤنے ماں شیلہ مشیلہ سبیرو چنرو لیلہ اللہ تمنو مجی صلی اللہ علیہ وسلم موی پا بیرو چنرو آلوں اتی بے تمنو مجی صلی اللہ علیہ وسلم موی پا بیرو تد دو لیزے ماں اللہ اس میں دکھیں تمنو کو نبی اپنی چھیم نبی کے یارو چھیم نہیں لائے نبوت یا وارے تمنو مجی صلی اللہ علیہ وسلم تد دو لیزے ماں اور تمنو مجی صلی اللہ علیہ وسلم چھو سے تونے ماں اللہ اس میں دکھیں امین کھانیو رہا اور باتی یا لے اس رو نبوت یا بیرو تمنو مجی صلی اللہ علیہ وسلم نسانے تونے دی دنیا ماں نگے رہے امت ماں چوبانگے رہے شریعت کے احکامات دیتیں بھی رہے امت کو اسلام دادنا رو نے پتہ بیرو تین جا بیرے نشانے تونے اللہ تمنا مجی صلی اللہ علیہ وسلم ربیع الاول کو ربیع الاول لا سن یعنی کو تمنا مجی صلی اللہ علیہ وسلم نشانے تونگو پھیت دانگے تمنا مجی صلی اللہ علیہ وسلم تکھاو لاؤ یوم النبی تکھاو لاؤ بارا ربیع الاول کے مجلس تھی چیم باگے رہے سراغا دی نشانے تونے مطورو زنو تو یاما مہو تمنا تکھاؤ لاؤ لو خیر ہے سرا سم ینجا دی مالے مشیو حدیث دباؤ ماں تمنا مجی صلی اللہ علیہ وسلم امین شیر ہے علیکم بی سنتی منو ngay سنت کو سجے میں نے سو کائی نار ارہ بارا ربیع الاول کو تمنا کے سیرت ماں چن رو شارے تمنا نسے نے تونے ربیع الاول اللہ کو پھیت دنگے رے تمنا ممی کے بھوا ماں نبوت یا بیرو ربیع الاول اللہ کو نسے نے تونے تمنا پھیت دنگے رے اری نسے تونے ماں تنی ماما تمنا بارا ربیع الاول چین باگے رہے سرا تمائی مالے مشیو پیسین میں جمع لے مشیو اللہ تمنا امین شی گے رہے علیکم بی سنتی منو ngay سنتی کو سرزے میں نے سو کائی نال تمنا امین پیوا رہے بی سنتی رہے ماں چنر بارا ربیع الاول کو شارہ مدوئی تمنا مجی صلی اللہ علیہ وسلم حدیث ماں شی سے امین شی رہے با امین شی لے سرا و سنتی خلفاء راشدین نے سنت کو لے سو کائی نال اللہ خلفاء راشدین نے کھے کو چندر لیل آجی میں حضرت ابو بکر رضی اللہ تعالیٰ نے کھے کالا ماں بارا ربیع الاول نکھاو چاؤں گے یار حضرت ابو بکر رضی اللہ تعالیٰ ننی او چاؤں دے حضرت ابو بکر رضی اللہ تعالیٰ نے کھے کالا ماں بارا ربیع الاول نکھاو چاؤں گے یار دائے میں حضرت ابو بکر رضی اللہ تعالیٰ نے کو رائے لے مچین بادلو امت کو لے چین بابو امیم بھی گئے ہو اری ٹائم میں حضرت عمر رضی اللہ تعالیٰ سینی او چوکے رہے تنیا بھی ربیع الاول اللہ کو سیگو حضرت عمر رضی اللہ تعالیٰ ممی کے خلافت ماں پھیت دیں گے یارے ٹائم میں حضرت عمر رضی اللہ تعالیٰ کو رہی لے ملو تلو امت کو لے لو بھو امی میں بھی گئے ہو تی ٹائم میں حضرت عثمان غنی رضی اللہ تعالیٰ سننی او چوکے رہے تنیا بھی حضرت عثمان غنی رضی اللہ تعالیٰ ربیع الاول اللہ کو سنکھو پھیت دیں گے یارے ٹائم میں حضرت عثمان غنی رضی اللہ تعالیٰ کو رہی لے ملو دلو امت کو لے لو بھو امی میں بھی گئے ہو تی ٹائم میں حضرت علی رضی اللہ تعالیٰ نے کھے کالا ماں حضرت علی رضی اللہ تعالیٰ نانی او چوکے رہے تنیا بھی ربیع الاول اللہ کو ناگا اپیت دیں گے رہے ٹائم میں حضرت علی رضی اللہ تعالیٰ تو کو رہی لے مچین با دلو امت کو لے چین با بھو امی میں بھی گئے ہو صحابہ رہی ہجری تیان نسے لاؤ دی دنیا لوکا ماں شی گئے رہے علی چین تھی دی بارا ربیع الاول کو چن رو مدوی آب دی ہجری تیان سے لاؤ تھی میدی نی ماما میدی صحابی ماں بارا ربیع الاول کو چین با گئے رہے سرا کو چن رو تمائی مالے دوی آما محو تا جاؤں بے اللہ مزہبی رحمت اللہ علیہ کا با میں شی لے سرا
ဒီဘာလာရပီလ်အဝဲကဒီဆီလ်စီလာဂျီကဘယ်ဟာစားခဲ့လဲဆိုတော့အစ်ဗနီဒီဟီယာနဲ့မူဇာဖာရူဒင်ကုတ်ဘူရီကစားခဲ့တာအလ္လာမဇာဘီရာမတ်တူလာလေးပြောတယ်ဒီရီမှာဒီဘာလာရပီလ်အဝဲကဆီလ်စီလာဆိုတာမရှိဘူးဒါကြောင့်အီမမ်အဘူဟဖ်ဆာတာဂျူဒင်ရာဟမတ်တူလာလေးကဘာကြီးသားလဲဆိုတော့လာအလမူလီဟာဇယ်မောလီဒီအဆလန်ဒီတမန်တော်မကြီးဆလ္လာလာဟူအလိဝါဆလမ်ရဲ့မီလာဒ်ပွဲတဲ့ယောမွန်နဗီရီဒီဘာရာရဘီလ်အဝလ်လီကဒီကိစ္စကားတဲ့ဖီကီတာဘင်ကျွန်တော်မြောက်ကူရာမှာလည်းမတွေ့ရသလိုဝါလာဆွန်နာဟာဒီစ်မှာလည်းမတွေ့ရဘူးဝါလာယွန်ကလူအမလူဟူအန်အဟဒီမင်အူလမာအီလ်အွမ်မာအွမ်မတ်ကေပညာရှင်နေရရနေဘယ်ပညာရှင်ရှိရမှာလဲဒီဆီလ်စီလာကြီးကစခဲ့တာမဟုတ်ဘူးဒါကြောင့်ဘာတိရလဲဆိုတော့ဒီဘာရာရဘီလ်အဝလ်ကဒီဆီလ်စီလာကနောက်မှာပေါ်လာတဲ့ဘီဒါတခုပဲတချို့ကလည်းဘာပြောသည်လဲဆိုတော့ဆရာတဲ့ဘိဒါကနှမျိုးရှိတယ်ဒီလေဘိဒါဒီဟာဆနာနဲ့ဘိဒါဒီဆိုင်ရဒါကောင်းတဲ့အလုပ်ပဲဒါကြောင့်ဒါဘိဒါဒီဟာဆနာပဲအဲ့တော့သူတော်စင်တို့မှတ်ထားပါတရားတော်မှာဘိဒါဆိုတာကဟာဆနာဆိုတာမရှိဘူးတရားတော်ရဲ့စူတော်ရဘိဒါဆိုတာကဆိုင်ရပဲဒါပေမဲ့ဘိဒါကဘိဒါကိုလုကတ်အရာထောက်ရှုပြီးတော့ဟာဆနာဆိုပြီးတော့ပြောခြင်းဖြစ်တယ်ဘယ်နေရာမှာဟာဆနာဆိုတဲ့စကားလုံးနဲ့ဘိဒါဒ်နဲ့တွဲလာတဲ့အဲ့ဒီဘိဒါဒ်ကရှရန်ဘိဒါဒ်မူရာဂျီမမဟုတ်ဘူးတရားတော်ရဲ့ဝါဟာရာယာဘိဒါဒ်မူရာဒ်မယူအဲ့ဒီဘိဒါဒ်ကလုကတ်အရာဘိဒါဒ်လုကတ်အတိပဲပြန်မယ်လုကတ်အရာလုကတ်ကိုထောက်ရှုပြီးတော့ဘိဒါဒ်နဲ့တွဲရခြင်းလုကတ်ကိုထောက်ရှုပြီးတော့ဒီဘိဒါဒ်ကိုဘိဒါဒ်ဒီဟာဆနာဆိုပြီးတော့ပြောရခြင်းဖြစ်တယ်ဒါကြောင့်ဟဇရတ်ဥမာရာဒီအလာဟူတာလာဟဇရတ်ဥမာရာဒီအလာဟူတာလန်ကတရာဗီကိုဆလိုက်တရာဗီကိုဆပြီးတော့ဟဇရတ်ဥမာရာဒီအလာဟူတာလန်ကဘာပြောလဲဆိုတော့ဘီဒါသီဟာဆနာဆိုပြီးတော့ပြောတယ်တနည်းအားဖြင့်ဒီမှာဘီဒါဆိုတာကရှရီယတ်ကအစ်စတီလာယာရှရီယတ်ကဝါဟာရာယာဘီဒါကိုဆိုလိုမှာမဟုတ်ဘူးဒါဒီလောကတ်ကိုထောက်ရှုပြီးတော့ဒီဘီဒါကိုဟာဆနာနဲ့တွဲရခြင်းဖြစ်တယ်ကဲကျွန်တော်တို့လက်ခံပေးလိုက်အောင်မယ်ဘီဒါကနှမျိုးရှိတယ်ဘီဒါသီဟာဆနာနဲ့ဘီဒါသီဆယ်ယာအဲ့တော့ဒီနှစ်ခုကိုခွဲဖို့အတွက်ပြည်တော်တစ်ခုကျွန်တော်တို့လိုအပ်လာပြီ။ဘာကဘီဒါတိဟာဆနာလဲဘာကဘီဒါတိဆယ်ယီအားလဲဆိုပြီးတော့ကျွန်တော်တို့ခွဲတဲ့ကဒီနှစ်ခုကိုခွဲပြီးတော့ကျွန်တော်တို့သဘောပေါက်ထားရအဲ့တော့အလ္လာမရှာတိဘီရာဟမတူလာလေးကအလ်အီတီဆာမ်ချာမှာဘီဒါတ်ကေတာရီဖ်ကိုဖွင့်ဆိုရေးနဲ့ဘာကြီးလဲဆိုတော့ဘီဒါဆိုတာကတဲ့အလိုမျိုးအဘာဒတ်ကေနီလောင်းခေါ်တဲ့အဲ့ဒီနီကိုသဝါကေနီယတ်နဲ့တမန်တော်မကြီးဆလ္လာလာဟူအလိဝါဆလမ်ငယ်ခေဒီတိုင်းမှာခူလာဖိုင်ရာရှိဒီငယ်ခေမှာလူတွေမလောက်လာကြတဲ့အီဘာဒတ်ကေနီလန်တခုပဲရှေးဆာအလ္လာမရှာတိဘီရာဟမတူလာလေးကဘာထက်ကြီးလဲဆိုတော့တမန်တော်မကြီးဆလ္လာလာဟူအလိဝါဆလမ်ငယ်ခေဆဝါဟာဘာရီယခေမှာဒီရဲ့ سبب အကြောင်းတရားတွေရှိတော်냐လဲဒါကိုအကောင့်ထဲဖော်ဒီကိစ္စကိုအကောင့်ထဲဖော်လို့ရတော်냐လဲတမန်တော်မဟာဒီဆလ္လာလာဟူအလိဝါဆလမ်လည်းမလုတ်ခဲ့ဘူးအဲ့ဒီတိုင်မှာဆဝါဟာဘာဒီလည်းမလုတ်ခဲ့ဘူးတမန်တော်မဟာဒီဆလ္လာလာဟူအလိဝါဆလမ်ရှီယာနေရောဆဝါဟာဘာဒီရှီယာနေရောဆရာဟာတန်လည်းအတီမဖြစ်ထားသလိုအီရှာရတန်တဲဝိုက်တဲ့ပုံစံမျိုးနဲ့လည်းအတီမဖြစ်ထားဘူးအဲ့လိုဟာကိုလောက်တာကတရားတော်အရာဘီဒါတ်ပဲအဲ့တော့ကျွန်တော်တို့ဘာသုံးသပ်လို့ရလဲဆိုတော့ဘယ်အလောက်ကတမန်တော်မဟာဒီဆလ္လာလာဟူအလိဝါဆလမ်ရဲ့ခင်မှာဒီရဲ့ سبب ဒီမရှိဘူးအကြောင်းတရားတွေမရှိခဲ့ဘူး။နောက်မှ سبب အကြောင်းတရားတွေပေါ်လာလို့လိုအပ်လာလို့လှုပ်လိုက်ရင်ဒါကိုဘီဒါတ်ဆိုပြီးတော့အစ်စတီလာအရာခေါ်လို့မရဘူး။ဒါပေမဲ့လောကတရားဒါကိုလောကတရားဘီဒါတ်ဆိုပြီးတော့ခေါ်လိုက်လို့ရတယ်။ပမာအနေနဲ့ဟဇရတ်ဥမာရာဒီအလ္လာဟူတအလာငယ်ခေကာလမှာလူတွေအားလုံးကိုဆုပြီးတော့ဂျမာတ်နဲ့တရာဗီနမတ်ကိုစခဲ့တယ်။အဲ့ဒီတိုင်မှာဟဇရတ်ဥစမာနီဂနီရာဒီအလ္လာဟူတအလာငယ်ခေကာလမှာကျွန်တော်မျိုးကိုယ်တော်ကိုဆုစည်းခဲ့တယ်ဒါဒီကတမန်တော်မကြီးဆလ္လာလာဟူအလိဝါဆလမ်ရဲ့ခင်မှာဒီရဲ့ سبب အကြောင်းတရားတွေမရှိဘူး။နောက်ခေတ်တည်းမှာဒီရဲ့ سبب အကြောင်းတရားတွေပေါ်လာတဲ့လိုအပ်လာလို့ဒီလိုအရာကိုလှုပ်တာကတရားတော်အရာဘိဒါဆိုပြီးတော့ပြောလို့မရဘူး။တမန်တော်မကြီးဆလ္လာလာဟူအလိဝါဆလမ်ရဲ့ခင်မှာဆဟာဘာရီရဲ့ခင်မှာ سبب အကြောင်းတရားတွေရှိတော်ညာလေဒီအလုပ်ကိုမလုပ်ခဲ့ဘူး။ဒါကိုနောက်မှအီဘာဒတ်ပုံစံမျိုး سبب မျိုးကိုပြီးတော့လှုပ်လာမယ်ဆိုရင်ဒါကတရားတော်ရဘိဒါဖြစ်တယ်ဒါကဘိဒါတိဆယ်ယာပဲအခုဘာရာရဗီလ်အဝလ်ကိုကြည့်မလားတမန်တော်မကြီးဆလ္လာလာဟူအလိဝါဆလမ်ငယ်ခင်မှာဒီရဲ့ سبب တွေရှိတယ်တမန်တော်မကြီးဆလ္လာလာဟူအလိဝါဆလမ်နဗူဝတ်ရပြီးတော့23နှစ်ဘာရာရဗီလ်အဝလ်ကိုကြုံခဲ့ရတယ်ဆဟာဘာတွေလည်းတနေ့တစ်ခေါက်ဘာရာရဗီလ်အဝလ်ကိုကြုံခဲ့ရတယ်အ
အကြောင်းတရားတွေအားလုံးပြည့်စုံနေတော့ညလေဒီခေတ်ဒီမှာလောက်ခဲ့တယ်ဆိုတာမရှိဘူးဒါကိုပဲတရားတော်မှာဘီဒါအတ်လို့ခေါ်တယ်ဒီလိုဘီဒါအတ်ကိုဘီဒါတိဆိုင်ရာဆိုပြီးတော့ခေါ်တယ်အဲ့တော့အနှစ်ချုပ်ပြောရမယ်ဆိုရင်ခိုင်ရုလ်ကူရုန်မှာဒီဒါယီယာအကြောင်းတရားတွေရှင်းတော်ညလေခိုင်ရုလ်ကူရုန်မှာဘာလို့မှမလောက်ခဲ့ဘူးနောက်မှဖြစ်ပေါ်လာရင်ဒါကဘီဒါတိဆိုင်ရာပဲဟဇာဥဇိုင်ဖာဘင်ယမန်ရာဒီအလ္လာဟူတအလန်ငယ်အစိုးလေးတစ်ခုတရိယာဟဇာဥဇိုင်ဖာဘင်ယမန်ရာဒီအလ္လာဟူတအလန်ပြောတယ်ကုလ်အီဘါဒတ်ဒင်လမ်ယဒအဘဒဟာအစအာဘူရာဆူလ်လာဟီဆလလာဟူအလိဝါဆလမ်တမနမဂျီဆလလာဟူအလိဝါဆလမ်ငယ်ဆဟာဘာတွေကဘလိုမျိုးအီဘါဒတ်ကိုမလောက်ခဲ့ဘူးလဲတဲ့ဖလာတာဘူဒူဟာအလ္လာဟ်အီဘါဒတ်ကိုလည်းမင်းတို့မလောက်ကြနဲ့။ဘာကြောင့်လဲတမန်တော်မဂျီဆလလာဟူအလိဝါဆလမ်ငယ်ဆဟာဘာတွေကအီဘါဒတ်ကိုတော်တော်ပဲရှောက်နဲ့လောက်ခဲ့တယ်အလိုအီဘါဒတ်တခုအွမတ်အတွက်မလွတ်ထားဘူးသူတို့မလွတ်ဘူးကွာနောက်မှလူတွေလှုပ်လိုက်မယ်ဆိုတဲ့ပုံစံမျိုးနဲ့ဘယ်အီဘါဒတ်ကိုမှဆဟာဘာတွေမချမ်းခဲ့ဘူးဒါကြောင့်တမန်တော်မဂျီဆလလာဟူအလိဝါဆလမ်ငယ်ဆဟာဘာတွေဘယ်အီဘါဒတ်ကိုမလွတ်ခဲ့ဘူးလေဖလာတာဘူဒူဟာအလိအီဘါဒတ်ကိုလည်းမင်းတို့လည်းမလွတ်ကြနဲ့ဆိုပြီးတော့ဟဇာဇိုင်ဖာဘင်ယမန်ရာဒီအလ္လာဟူတအလန်အမင်းရှိခဲ့တယ်တချို့ကလည်းဘာဆောရကတက်လဲဆိုတော့ဆရာတို့ကြောင်းနေမှာဂျရစာတွေလောက်တာကိုတမန်တော်မဂျီဆလလာဟူအလိုင်းခင်မှာရှိလို့လားဆဟာဘာရီရဲ့ခင်မှာရှိလို့လားအဲ့တော့သူတော်စင်းတော့မှတ်ထားပါကျွန်တော်တို့ကြောင်းနေမှာဂျရစာလောက်တာကအီဘာဒတ်တစ်ခုပုံစံမျိုးနဲ့လောက်တာလည်းမဟုတ်ဘူးဒီနေ့ဖြစ်ကျွန်တော်တို့လောက်နေတာလည်းမဟုတ်ဘူးဒါပေမဲ့ခမည်းတော်ဘာသာရဗီလ်အဝယ်ကိုအီဘာဒတ်တစ်ခုဖြစ်ဒီနေ့ဖြစ်တတ်မှတ်ပြီးတော့လောက်နေတာဒါကြောင့်ကျွန်တော်တို့ဒါကိုဘီဒါဆိုပြီးတော့ပြောတာအဲ့တော့တချို့ကလည်းဒီဘာသာရဗီလ်အဝယ်နဲ့ပတ်သက်ပြီးတော့ကျွန်တော်မြောက်ကုရ်အန်ရဲ့အာယတ်တစ်ခုနဲ့အထောက်အထားပြတဲ့ကျွန်တော်မြောက်ကုရ်အန်မှာအလ္လာဟ်ရှင်မြတ်ခင်အမိန့်ရှိတဲ့ကုလ်ဘီဖောဒလီလာဟီဝဘီရဟမတီဟီဖဘီဇာလီကာဖလ်ယဖရဟူဟူဝခိုင်ရူမင်မာယဂျမအူန်ဒီအာယတ်နဲ့ဘာသာရဗီလ်အဝယ်ကိုအထောက်အထားပြအဲ့တော့ဒီအာယတ်မှာအလ္လာဟ်ရှင်မြတ်ခင်အမိန့်ရှိတဲ့ကုလ်အတင်တမနောပြောလိုက်ပါဘီဖောဒလီလာဟီအလ္လာဟ်ရှင်မြတ်ခင်ရဲ့ကျေးဇူးတော်ကြောင့်ဝဘီရဟမတီဟီအလ္လာဟ်ရှင်မြတ်ခင်ရဲ့ဂယုနာကြောင့်ဖဗီဇာလီကာဖလ်ယဖရဟူလူသားတွေအားလုံးပျော်ကြတယ်အဲ့တော့ဒီအာယတ်မှာဖဇလဆိုတာဘာကိုခေါ်လဲရဟမတ်ဆိုတာဘာကိုခေါ်လဲဆိုတာတဖ်ဆီပညာရှင်တွေမှာအကွဲလဲရှိတယ်ဟဇရတ်အိုဘိုင်ဘင်ကာဘရဒီအလ္လာဟူတအလန်ငယ်တဖ်ဆီမှာလာတဲ့ဖဇလုလ္လာအလ္လာဟ်ရှင်မြတ်ခင်ရဲ့ကျေးဇူးတော်ဆိုတာကလည်းဒါကအစ္စလာမ်ကိုဆိုလိုတာတယ်ဝဘီရဟမတီဟီရဟမတ်တုလ္လာအလ္လာဟ်ရှင်မြတ်ခင်ရဲ့ဂယုနာဆိုတာကကျွန်တော်မျိုးကိုတော်ကိုဆိုလိုတာဒါကဟဇရတ်အိုဘိုင်ဘင်ကာဘရဒီအလ္လာဟူတအလန်ဖွင့်ဆိုတဲ့တဖ်ရှိပဲဟဇရတ်အဗ္ဒူလာဘင်အူမာရဒီအလ္လာဟူတအလန်ငယ်ရှင်းပြန်ချက်မှလာတဲ့ဖဇလဆိုတာကလည်းအစ္စလာမ်သာသနာကိုဆိုလိုတာရဟမတ်ဆိုတာကဘာကိုဆိုလိုလဲဆိုတော့တဇီနူဟူဖီလ်ကလ်မိမိရဲ့နှလုံးသားကိုအစ္စလာမ်သာသနာတော်နဲ့အယောင်ချဲလိုက်တာအစ္စလာမ်သာသနာတော်နဲ့မိမိရဲ့နှလုံးသားတွေကိုလင်းဝင်းအောင်လှုပ်လိုက်တာလာပေါအောင်လှုပ်လိုက်တာဒါကိုဆိုလိုတာတဲ့အလ္လာဟ်ရဟမတ်ဆိုတာကဒါကဟဇရတ်အဗ္ဒူလာဘင်အူမာရဒီအလ္လာဟ်တအလန်ဖွင့်ဆိုတဲ့တဖ်ရှိဟဇရတ်အဗ္ဒူလာဘင်အဘါစ်ရဒီအလ္လာဟ်တအလန်ငယ်ရီဝါယတ်မှာလာတဲ့ကုလ်ဘီဖောဒလီလာအလ္လာဟ်ရှင်မြတ်ခင်ငယ်ကျေးဇူးတော်ဆိုတာကတဲ့ဒါကအလ္လာဟ်ရဲ့အ ilm ကိုဆိုလိုတာရှေ့ဆက်ပြောတဲ့ဝဘီရဟမတီအလ္လာဟ်ရှင်မြတ်ခင်ငယ်ဂယုနာဆိုတာကတောမနမဂျီဆလလာဟူအလိဝါဆလမ်ကိုညွှန်းဆိုတာအလ္လာဟ်ဟဇရတ်အဗ္ဒူလာဘင်အဘါစ်ရဒီအလ္လာဟ်တအလန်ငယ်တဖ်ရှိရကျွန်တော်လက်ခံလိုက်မယ်ကျွန်တော်မြောက်ကုရ်အန်မှာအလ္လာဟ်အမင်းရှိတဲ့ကုလ်အတင်တမနောပြောလိုက်ပါဘီဖောဇလီလာဟီအလ္လာဟ်ရှင်မြတ်ခင်ရဲ့ကျေးဇူးတော်ကြောင့်ဝဘီရဟမတီအလ္လာဟ်ရှင်မြတ်ခင်ရဲ့ဂယုနာကြောင့်အလ္လာဟ်ရှင်မြတ်ခင်ရဲ့ဂယုနာဆိုတာကအဗ္ဒူလာဘင်အဘါစ်ရဒီအလ္လာဟ်တအလန်ငယ်တဖ်ဆီရအယတမနမဂျီဆလလာဟူအလိဝါဆလမ်ကိုပြောတာဖဗီဇာလီကဖလ်ယဖရဟူအဲ့တော့တမနမဂျီဆလလာဟူအလိဝါဆလမ်ကြောင့်အွမ်မတ်ကပြောကြတယ်ကျွန်တော်တို့လူသားတွေပြောကြတယ်အဲ့တော့ကျွန်တော်မျိုးကိုရငင်းဒီအာယတ်ကနေဘာသာရဗီလ်အဝယ်ပေါ်မှာအထောက်အထားပြကြတယ်အဲ့တော့ပထမအရှင်ကျွန်တော်တို့သိရမှာကကျွန်တော်မျိုးကိုရောင်ကိုတပ်စီလောက်တော့မယ်ရှင်ကျွန်တော်မျိုးကိုရောင်နဲ့ပဲပြန်လို့ရကျွန်တော်မျိုးကိုရောင်ကိုသဘောပေါက်ဖို့အတွက်ကျွန်တော်မျိုးကိုရောင်ကနေပဲတပ်စီပြန်ဖွင့်ဆိုရအင်နလ်ကူရာနယူဖာစီရူဘာဇူဟူဘာဇန်ကျွန်တော်မြောက်ကွာငယ်တချို့အာယတ်တွေကတချို့အာယတ်တွေကိုတောက်ရှိပြန်လုပ်နေတယ်အဲ့တော့ကျွန်တော်မြောက်ကွာမှာအလာအမင်းရှိတဲ့ကုလ်ဘီဖောဒလီလာဟီအလ္လာဟ်ရှင်မတ်ခင်ငယ်ကျေးဇူးတော်ကြောင့်ဝဘီရဟမတီဟီအလ္လာဟ်ရှင်မတ်ခင်ငယ်ဂယုနာကြောင့်အလ္လာဟ်ရဲ့ဂယုနာဆိုတာကတမန်တော်မဂျီဆလလာဟူအလိဝါဆလမ်ကိုညွှန်းဆိုတာတမန်တော်မဂျီဆလလာဟူအလိဝါဆလမ်ကိုဆိုလိုတာဆိုတော့တမန်တော်မဂျီဆလလာဟူအလိဝါဆလမ်ကြောင့်ဖလ်ယဖရဟူအွမ်မတ်ကပျော်ကြတယ်ကျွန်တော်တို့လူသားတွေပျော်ကြတယ်
အရာတမ္မုနမဂျီဆလလာအလီဝဆလမ်ဒီဒူနီယာကိုကြွားမြန်လာတဲ့နေ့ဘာသာရဗီလ်အဝလ်ကဒါပြောရမယ်နေ့ပဲဆိုပြီးတော့ဒီအာယတ်နဲ့အထောက်ထားပြရအဲ့တော့ပထမအရှင်ကျွန်တော်တို့သိရမှာကကုလ်ဘီဖောဒူလ illah ဟီဝဘီရဟမတ်ဒီဟီဖဗီဇာလီကာဖလျဖရဟူတမ္မုနမဂျီဆလလာအလီဝဆလမ်ကြောင့်အွမ်မတ်ကပြောရမယ်ကျွန်တော်မြောက်ခွရမှာပြောခိုင်းနေကျွန်တော်တို့လူသားတွေပြောကြတယ်ကျွန်တော်မြောက်ခွရငယ်ဒီအာယတ်ကိုကျွန်တော်တို့ကျွန်တော်မြောက်ခွရငါနေပဲသဘောပြန်ပေါက်ရကျွန်တော်မြောက်ကိုရန်ငယ်ဒီအဲကဲတော်စီကိုကျွန်တော်မြောက်ကိုရန်ကနေပဲဖွင့်ဆိုရဘာကြောင့်လဲအင်နလ်ကုရ်အာန်ယူဖာစီရူဘာဇူဘာဇန်ကျွန်တော်မြောက်ကိုရန်ငယ်တချို့အာယတ်တွေကတချို့အာယတ်တွေကိုတပ်စီပြန်လုပ်နေတယ်အဲ့တော့ဒီအဲမှာဝဘီရာဟမဒီဟီအလောရှိမဒကင်းငယ်ဂယူနာဆရာကတမ္မနမဒီဆလလာဝလီဝဆလမ်ကိုဆိုလိုတာတမ္မနမဒီဆလလာဝလီဝဆလမ်ငယ်ဟိုင်ဆီယတ်ကနခုရှိတယ်တမ္မနမဒီဆလလာဝလီဝဆလမ်မွေးလာတဲ့နေ့ကနေအလောရှိမဒကင်းနဗူအတ်မပီးကင်းအချိန်တိတဘဝတမနောမွေးတဲ့နေ့ကနေတတ်တော်40ရောက်တဲ့နေ့အထိဒီနေ့တွေကဒါကတမနောမဂျီဆလလာဝါလီဝဆလမ်ငယ်ဟိုင်ရှိယတ်တခုအဲ့ဒီဟိုင်ရှိယတ်ကနဗူအတ်မရကင်ဟိုင်ရှိယတ်မုဟမ္မဒ်ဘနူအဗ်ဒူလာကဟိုင်ရှိယတ်တမနောမဂျီဆလလာဝါလီဝဆလမ်ငယ်တတ်တော်40မှာအလောရှိမဒကင်တမနောကိုနဗူအတ်ချီးမြှင့်လိုက်တဲ့အဲ့ဒီနဗူအတ်ချီးမြှင့်လိုက်တဲ့နေ့ကနေတမနောမဂျီဆလလာဝါလီဝဆလမ်63နှစ်တမနောဝဖာဖြစ်တဲ့နေ့23နှစ်အဲ့ဒီ23နှစ်ကနဗူအတ်ရီဆာလတ်ကဟိုင်ရှိယတ်မုဟမ္မဒ်ရာစူလလာကဟိုင်ရှိယတ်အဲ့တော့တမနောမွေးတဲ့နေ့ကနေတတ်တော်40ရောက်တဲ့နှစ်ထိကဒါကမုဟမ္မဒ်ဘနူအဗ်ဒူလာရဲ့ဟိုင်ရှိယတ်တတ်တော်40မှာအလ္လာဟ်နဗူအတ်ပေးလိုက်တဲ့63မှာတမနောဝဖာဖြစ်တဲ့ဂျာမာ23နှစ်ရှိတဲ့အဲ့ဒီ23နှစ်ကဒါကမုဟမ္မဒ်ရာစူလလာရဲ့ဟိုင်ရှိယတ်ကျွန်တော်မြောက်ကရမှာအလ္လာဟ်ရှိမတ်တခင်ကဒီဟိုင်ရှိယတ်နှစ်ခုစလုံးကိုတင်ပြတာတမ္မနမဂျီဆလလာဝါလီဝဆလမ်နဗူအတ်မရကင်ဟိုင်ရှိယတ်ကိုလေကျွန်တော်မြောက်ကိုရမှာအလောရှိမတ်ခင်တင်ပြတယ်တမ္မနနဗူအတ်ရပြီးတော့ဟိုင်ရှိယတ်ကိုလေကျွန်တော်မြောက်ကိုရမှာတင်ပြတယ်ဒါပေမဲ့တင်ပြတဲ့နေရာမှာဘာကွာလဲဆိုတော့တမ္မနမဂျီဆလလာဝါလီဝဆလမ်မွေးတဲ့နေ့တမ္မနမဂျီဆလလာဝါဆလမ်ရဲ့ဝီလာဒတ်ကဲကြောင့်တမ္မနမဂျီဆလလာဝါလီဝဆလမ်နဗူအတ်မရကင်မုဟမ္မဒ်ဘနူအဗ်ဒူလာရဲ့ဟိုင်ရှိယတ်အဲ့ဒီဟိုင်ရှိယတ်ကိုအလာတင်ပြတဲ့ပုံစံနဲ့တမန်တော်မဂျီဆလလာဝါဆလမ်ကအလ္လာဟ်တတ်တော်40မှာနဗူအတ်ချီးမြှင့်လိုက်တဲ့အဲ့ဒီအချိန်ကနေတမန်တော်ကိုကွယ်လွန်တဲ့63နှစ်ထိဒါကတမန်တော်မဂျီဆလလာဝါအလီဝါဆလမ်ငယ်မုဟမ္မဒ်ရာစူလလာဟ်ရဲ့ဟိုင်ရှိယတ်အဲ့ဒီဟိုင်ရှိယတ်နှစ်ခုကိုအလ္လာဟ်ရှိမတ်ခင်ကျွန်တော်မြတ်ကုရ်အာန်မှာတင်ပြတာအဲ့ဒီနှစ်ခုစလုံးမှာဘာကွာလဲဆိုတော့တမန်တော်မဂျီဆလလာဝါအလီဝါဆလမ်ငယ်နဗူအတ်မရခင်ဟိုင်ရှိယတ်ကိုအလ္လာဟ်တင်ပြတဲ့ပုံစံနဲ့နဗူအတ်ရပြီးတဲ့အချိန်ကိုတင်ပြတဲ့ပုံစံနဲ့ကအများကြီးကွာနေတယ်။တမန်တော်မဂျီဆလလာဝါလီဝဆလမ်ငယ်မုဟမ္မဒ်ရာစူလလာဟ်ရဲ့ဟိုင်ရှိယတ်တမန်တော်မဂျီဆလလာဝါလီဝဆလမ်ငယ်ရီဆာလတ်ရပြီးတဲ့အချိန်တမန်တော်မဂျီဆလလာဝါဆလမ်ငယ်နဗူအတ်ရဲ့ဟိုင်ရှိယတ်ကိုအလ္လာဟ်ရှိမတ်ခင်ကတော်တော်အလေးထားပြီးတော့ဒါကအလ္လာဟ်ရဲ့တော်တော်ကြီးကျယ်တဲ့နေမတ်ဖြစ်တဲ့တော်တော်ပဲအဟ်မီယတ်နဲ့အစ်ဟ်ဒီမာမ်နဲ့တင်ပြတဲ့အလ္လာဟ်အဟ်မီယတ်အလ္လာဟ်အစ်ဟ်ဒီမာမ်နဲ့တမန်တော်မဂျီဆလလာဝါလီဝဆလမ်ငယ်မုဟမ္မဒ်ဘနူအဗ်ဒူလာဟိုင်ရှိယတ်ကိုမတင်ပြောက်ကျွန်တော်မျိုးကိုရမှာအလ္လာဟ်ရှိမတ်ခင်အမိန့်ရှိတယ်လာအုခ်ဆီမူဘီဟာဇလ်ဘလဒ်ဝအန်တဟီလ်လွန်ဘီဟာဇလ်ဘလဒ်ဝဝါလီဒင်ဝမာဝလဒ်အဲ့ဒီဝဝါလီဒင်ဝမာဝလဒ်မှာတချို့တပ်စီပညာရှင်တွေကတမန်တော်မဂျီဆလလာဝါလီဝဆလမ်ငယ်ဝီလာဒတ်ဆိုပြီးတော့ဖွင့်ဆိုတဲ့တပ်စီလို့အဲ့တော့ဒီအာယတ်မှာအလ္လာဟ်ရှိမတ်ခင်တမန်တော်မဂျီဆလလာဝါဆလမ်ငယ်ဝီလာဒတ်ကအကြောင်းတင်ပြတာတမန်တော်မဂျီဆလလာလ္လာဟ်ဆလမ်ငယ်ဝီလာဒတ်ကိုအခြေခံပြီးတော့အလ္လာဟ်ရှိမတ်ခင်ဒီအာယတ်မှာကစမ်ချိန်နေတယ်။ဒါကတမန်တော်မဂျီဆလလာလ္လာဟ်အလီဝဆလမ်ငယ်မုဟမ္မဒ်ဘနူအဗ်ဒူလာဟ်ဟိုင်ရှိယတ်ကိုကျွန်တော်မျိုးကိုရငယ်ဒီအာယတ်မှာတင်ပြတာ။ဒါပေမဲ့ကျွန်တော်မျိုးကိုရမှာပဲအလ္လာဟ်ရှိမတ်ခင်နောက်တနေရာမှာအမင်းရှိတယ်လာကဒမန်နလာဟူအလလ်မူမီနီနာအစ်ဘာဆာဖီဟီမရာစူလမ်မင်အန်ဖူစီဟီကျွန်တော်မျိုးကိုရမှာအလ္လာဟ်ရှိမတ်ခင်အမင်းရှိတယ်လာကဒမန်နလာဟူအလလ်မူမီနီအလ္လာဟ်ရှိမတ်ခင်အီမန်ရှင်နေပေါ်မှာတော်တော်ကြီးကျယ်တဲ့နေမတ်ကြီးတခုအလ္လာဟ်ချီးမြှင့်လိုက်တယ်တော်တော်ကြီးကျယ်တဲ့အလ္လာဟ်ရှိမတ်ခင်ရဲ့အင်ဆာန်တခုအလ္လာဟ်အီမန်ရှင်နေကိုချီးမြှင့်လိုက်တယ်ဘာအင်ဆာန်လဲဘာကျေးဇူးတော်လဲဆိုတော့ဘာနေမတ်လဲဆိုတာကိုကျွန်တော်မြတ်ကိုယ်တော်ကရှေ့ဆက်ပြောတယ်အစ်ဘာဆာဖီဟီမရာစူလာတမန်တော်မဂျီဆလလာဝါအလီဝဆလမ်ကိုရာစူလာဖြစ်နေကျွန်တော်တို့ရှိကိုအလ္လာဟ်ရှေ့လွှတ်လိုက်တယ်အဲ့တော့
မိုဟာမဒ်ဘနူအဗ္ဒူလာရဲ့ဟိုင်ရှီယတ်ကိုလည်းကျွန်တော်မြတ်ကုရာမတင်ပြလာတဲ့လာအုခ်စီမူဘီဟာဇလ်ဘလဒ်ဝအန်ဒဟီလုံဘီဟာဇလ်ဘလဒ်ဝဝါလီဒီဝမဝလဒ်ဒါကမိုဟာမဒ်ဘနူအဗ္ဒူလာရဲ့ဟိုင်ရှီယတ်ကိုကျွန်တော်မြတ်ကုရာမတင်ပြလာတယ်မိုဟာမဒ်ရာဆူလ်လာဟိုင်ရှီယတ်ကိုကျွန်တော်မြတ်ကုရာမတင်ပြတယ်လကဒမန်နလ္လာဟူအလလ်မူမီနီနာအစ်ဘာဆာဖီဟီမရာဆူလာအော်ဒီဟိုင်ရှီယတ်နခုဇလုံးကိုအလောရှိမဲ့တဲ့ခင်ကျွန်တော်မြတ်ကုရာမတင်ပြလာတာကိုကျွန်တော်တို့ရှင်းကြည့်မယ်ဆိုရင်သောမနမဒီဆလလာဟူအလိဝဆလမ်ရဲ့မိုဟာမဒ်ရာဆူလ်လာဟီဟိုင်ရှီယတ်ကိုတော်တော်အဟမီယတ်ထားပြီးတော့တော်တော်အီဟတီမာမ်နဲ့တော်တော်အလီနတ်နဲ့အလောရှိမဲ့တဲ့ခင်တင်ပြတဲ့အလိုမျိုးအီဟတီမာမ်အလိုမျိုးအဟမီယတ်အလိုမျိုးအလေးထားပြီးတော့မိုဟာမဒ်ဘွန်အဗ္ဒူလာဟိုင်ရှီယတ်ကိုမတင်ပြဘူးအဲ့တော့ဘာအဖြေထွက်လာလဲဆိုတော့တမန်တော်မကြီးဆလလာဝါလီဝဆလမ်ငယ်ဒီဟိုင်ရှီယတ်နှစ်ခုမှာကျွန်တော်တို့ပျော်ရှင်ရမယ်ဟိုင်ရှီယတ်ကမိုဟာမဒ်ရာဆူလ်လာဟ်ရဲ့ဟိုင်ရှီယတ်ပဲမိုဟာမဒ်ရာဆူလ်လာဟ်ရဲ့ဟိုင်ရှီယတ်ကိုကျွန်တော်တို့ပျော်ရှင်ရဒါကြောင့်ဖလ်ယဖရဟူတမန်တော်ကြောင့်အွမ်မတ်ကပျော်ကြတယ်ဆိုတာကတမန်တော်မကြီးဆလလာဝါလီဝဆလမ်ငယ်ရီရှာလတ်ကြောင့်တမန်တော်ရဲ့နဗူဝတ်ကြောင့်အဲ့တော့ဖြစ်တင်တာကတမန်တော်နဗူဝတ်ရတဲ့နှစ်တမန်တော်မကြီးဆလလာဝါလီဝဆလမ်ရီရှာလတ်ရတဲ့နှစ်ကိုကျွန်တော်တို့ပျော်ရှင်ရကျွန်တော်မျိုးကိုယ်တိုင်ဒီအာဒီယာတိယဒီတိုင်းပဲကျွန်တော်တို့စဉ်းစားကြည့်မယ်ရှင်အဘူလဟပ်တမန်တော်မကြီးဆလလာဝါလီဝဆလမ်ငယ်ဝီလာဒတ်မတူတော်ပြောခဲ့တယ်တမန်တော်မကြီးဆလလာဝါလီဝဆလမ်မွေးဖွားတယ်ဆိုတဲ့သတင်းကြတော့သူတော်ပြောခဲ့တယ်အဲ့တော့မိုဟာမဒ်ဘွန်အဗ္ဒူလာကြောင့်သူပြောခဲ့တယ်ဒါပေမဲ့တမန်တော်မကြီးဆလလာဝါလီဝဆလမ်ရီရှာလတ်ရတော့အဘူလဟပ်ကမိုဟာမဒ်ရာဆူလ်လာဟ်ရဲ့ဟိုင်ရှီယတ်ကိုညှင်းတယ်ဒါကြောင့်အလ္လာဟ်ရှိမတ်ကင်သူ့ကိုကာဖီအရှင်းမထားတယ်အလောရှိမတ်ကင်သူ့ကိုဆုံးရှုံးစေတယ်အဲ့တော့ကျွန်တော်တို့ဘာတိရလဲဆိုတော့မိုဟာမဒ်ဘနူအဗ္ဒူလာရဲ့ဟိုင်ရှီယတ်နဲ့ကျွန်တော်တို့ပျော်ရှင်ရမှာမဟုတ်ဘူးမိုဟာမဒ်ဘနူအဗ္ဒူလာရဲ့ဟိုင်ရှီယတ်ကိုပျော်ရှင်ခြင်းကကျွန်တော်တို့ကအောင်မြင်မှုမဖြစ်နိုင်ဘူးဒိုင်ရှာကီအဘူလဟပ်ကမိုဟာမဒ်ဘနူအဗ္ဒူလာမှာပျော်ရှင်ခဲ့တယ်ဒါပေမဲ့မိုဟာမဒ်ရာဆူလ်လာမှာကျွန်တော်တို့ပျော်ရှင်ရမယ်ဒီမိုဟာမဒ်ရာဆူလ်လာကိုလက်ခံရမယ်ဒီမိုဟာမဒ်ရာဆူလ်လာကိုပျော်ရှင်မှကျွန်တော်တို့ရဲ့ဒီငါအောင်မြင်မှာကျွန်တော်တို့အောင်မြင်မှာအဘူလဟပ်ကမိုဟာမဒ်ရာဆူလ်လာမှာမပျော်ရှင်ခဲ့ဘူး။ဒါကြောင့်သူဆုံးရှုံးသွားတယ်အဘူလဟပ်ကတမန်တော်မကြီးဆလလာဝါအလီဝဆလမ်ရဲ့နဗူဝတ်ကလမ်းစဉ်ကိုရှောက်မှပဲအောင်မြင်မှာတမန်တော်မကြီးဆလလာဝါအလီဝဆလမ်ရဲ့ရီဆာလတ်ကလမ်းကိုရှောက်မှပဲအောင်မြင်မှာဒါကြောင့်ဝကုလ်ဘီဖဒလ illah ဝဘီရဟမတ်ဒီဖဗီဇာလီကာဖလ်ယဖရူဒီအာယတ်ကနေတမန်တော်မကြီးဆလလာဝါအလီဝဆလမ်ကြောင့်အလောရှိမတ်ကိအွမ်မတ်ကိုပျော်ရှင်ခိုင်းတယ်အွမ်မတ်ကပျော်ရှင်ကြတယ်လူသားတွေပျော်ရှင်ကြတယ်ဒီပျော်ရှင်မှုဆိုတာကကျွန်တော်မြတ်ကုရ်အန်ရဲ့အာယတ်ကနေပဲကျွန်တော်တို့သိနေရတယ်မိုဟာမဒ်ဘွန်အဗ္ဒူလာရဲ့ဟိုင်ရှီယတ်ကိုပျော်ရှင်ခိုင်းတာမဟုတ်ဘူးမိုဟာမဒ်ရာဆူလ်လာဟ်ရဲ့ဟိုင်ရှီယတ်ကိုပျော်ရှင်ခိုင်းတာဒါကြောင့်ဖြစ်တင်တာကအလ္လာဟ်နဗူဝတ်ပေးတဲ့နေ့အလ္လာဟ်ရီရှာလတ်ပေးတဲ့နေ့ကျွန်တော်တို့ပြောရမှာအဘူလဟပ်မိုဟာမဒ်ဘွန်အဗ္ဒူလာပေါ်မှာပြောခဲ့တယ်မိုဟာမဒ်ရာဆူလ်လာဘောမှာမပြောခဲ့ဘူးမိုဟာမဒ်ဘနူအဗ္ဒူလာမှာပျော်ရှင်ခြင်းကဒါကအောင်မြင်မှုမဖြစ်နိုင်ဘူးမိုဟာမဒ်ရာဆူလ်လာဘောမှာပျော်ရှင်ခြင်းကအောင်မြင်မှုဖြစ်နိုင်တယ်အဘူလဟပ်မိုဟာမဒ်ဘနူအဗ္ဒူလာမှာပျော်ပြီးတော့မိုဟာမဒ်ရာဆူလ်လာမှာမပျော်ခဲ့ဘူးဒါကြောင့်အဘူလဟပ်ကဆုံးရှုံးတဲ့လူတွေထဲမှာပါဝါတချို့ကလည်းဘာထောက်ထားပြသည်လဲဆိုတော့တမန်တော်မကြီးဆလလာဝါအလီဝဆလမ်မဒီနာကိုဟစ်ဂျရတ်လုပ်လာတဲ့အချိန်အန်ဆာရီဆဟာဘာတွေကြိုဆိုကြတယ်တမန်တော်မကြီးဆလလာဝါအလီဝဆလမ်မဒီနာကိုကြွလာတဲ့အတွက်ပျော်ရှင်ကြတဲ့ဒါကိုဘာသာရဗီဥလ်အဝ္ဝလကအထောက်အထားပြသူတော်ရှင်တို့မှတ်ထားပါပထမတစ်ခုကတော့ဒါကဟစ်ဂျရတ်ကဝါကီယာဒါကယောမုန်နဘီနဲ့ဘာမှမဆိုင်တာအလာဆဘီလီတနဇလ်ကျွန်တော်တို့လက်ခံပြီးလိုက်အောင်မယ်အခုစဉ်းစားစီရကဒီဆဟာဘီတွေနှစ်တိုင်တမန်တော်မကြီးဆလလာဝါအလီဝဆလမ်ဟစ်ဂျရတ်လုပ်လာတဲ့နေ့ကိုသူတို့နှစ်တိုင်ကျင်းပါတယ်ဆိုတာမရှိဘူးတမန်တော်ကြွလာတဲ့ပထမဦးဆုံးရက်မှာပဲသူတို့လှုပ်ထိုင်မှန်ဖြစ်နေနှစ်ရှင်လှုပ်ခဲ့တယ်ဆိုပြီးတော့တမိုင်းမှလည်းမရှိသလိုဘယ်ဒီဝါးမှလည်းမရှိဘူးဒါကြောင့်ကျွန်တော်တို့ညီနောင်နေကဘာရာရဗီလ်အဝလ်ယောမွန်နဘီကိုနှစ်ရှင်ကျင်းပနေတာဒါကြောင့်ဒီဒီဝါးနဲ့အထောက်အထားပြလို့လည်းမရဘူးတချို့ကလည်းဘာရာရဗီလ်အဝလ်နဲ့ပတ်သက်ပြီးတော့ဘာအထောက်အထားပြသည်လဲဆိုတော့တမန်တော်မကြီးဆလလာဝါအလီဝဆလမ်တနင်္လာနေ့ရူဇာထားတယ်ဘာကြောင့်လဲဆိုတော့တမန်တော်မကြီးဆောက်တဲ့အမိန့်ရှိတယ်ဒါလီကလျောမုလ္လဇီဝလစ်တူဖီဒီနေ့မှငါတမန်တော်မွေးလာလို့ဒါကြောင့်တနင်္လာနေ့မှာတမန်တော်မကြီးဆလလာဝါအလီဝဆလမ်ရူဇာထားတယ်အဲ့တော့ဒီဒီဝါယက်နဲ့ဘာရာရဗီလ်အဝလ်ပေါ်မှာအထောက်အထားပြတာလေတိချာပြန်ရှင်းသားရင်ဘာမှအဆက်မှုလည်းမရှိဘူးဘာမှဆိုင်လည်းမဆိုင်ဘူးတမန်တော်မကြီးဆလလာဝါအလီဝဆလမ်မိမိရဲ့မွေးဖွားတဲ့နေ့မှာရူဇာထားတာအဲ့တော့ဘာလို့လဲရူဇာထားလေ
ရိုဇာရဲ့ဟဒီစ်နဲ့တော့အထောက်အထားပြတယ်ဒါပေမဲ့ရိုဇာတော့မထောက်နောက်တစ်ခုတမန်တော်မဒီဆလလာဝါလီဝဆလမ်တနေ့လာနေရိုဇာထားတယ်ဆဟာဘာဒီမေးတော့တမန်တော်မဒီဆလလာဝါလီဝဆလမ်ဘာမိတ်ရှိလဲဆိုတော့တနေ့လာနေရောက်လာပြီဆိုရင်ဖရစ်စတာတွေကအလောရှင်မြတ်သခင်အလောရှင်မြတ်သခင်ထာမနာမိုင်အာမာလ်ကိုပြတယ်အလောငါ့ရဲ့နာမိုင်အာမာလ်ကိုဖရစ်စတာတွေအလရှိပြနေတဲ့အချိန်မာရူဇာရဲ့ဟာလတ်မှာဖြစ်ချင်းတယ်ရူဇာရဲ့အခြေအနေမှာဖြစ်ချင်းတယ်ရူဇာရဲ့အခြေအနေမှာငါ့ရဲ့နာမိုင်အာမာလ်ကိုဖရစ်စတာတွေပြတာဖြစ်စီခြင်းနဲ့အတော့ကြောင့်တနင်္လာနေ့မှာရူဇာထားတာအဲ့တော့ဘာတိရလဲဆိုတော့တနင်္လာနေ့မှာတမန်တော်မဒီဆလ္လာလာဟူအလัยဟိဝါဆလမ်ရူဇာထားတယ်အဲ့ဒီရဲ့ဟစ်မတ်အနေနဲ့တမန်တော်မဒီဆလ္လာလာဟူအလัยဟိဝါဆလမ်ပြောတာဒါလီကလ်ယောမ်အလ္လဇီဝလတ်တူဖီဒီနေ့ငါ့ရဲ့မွေးတဲ့နေ့ဖြစ်လို့ငါတမန်တော်ရူဇာထားတယ်ဆိုတာကဒါဟစ်မတ်အနေနဲ့ပြောတာနာမိုင်အာမလ်ကိုအလ္လာဟ်ထံမှာပြတယ်ဆိုတာကအစ်လတ်အနေနဲ့ပြောတာသူတော်စင်တို့အတိဆုံးမဲ့အလ်ဟစ်မတ်တူလာတတဒဟစ်မတ်ကရှိစတဲ့အဒီမဖြစ်ဘူးဟစ်မတ်ကိုကျွန်တော်တို့ကီယားစ်လုပ်လို့မရဘူးဟစ်မတ်ပေါ်မှာကျွန်တော်တို့နောက်ကျန်တဲ့မဆိုင်လေးကိုကီယားစ်လုပ်လို့မရဘူးကဲလက်ခံပေးလိုက်မယ်တမန်တော်မဒီဆလ္လာလာဟူအလัยဟိဝါဆလမ်တနင်္လာနေ့ရိုဇာထားတယ်အဲ့ဒီရဲ့အစ်လတ်ကပါလေတမန်တော်မဒီဆလ္လာလာဟူအလัยဟိဝါဆလမ်မွေးတဲ့နေ့ဖြစ်လို့မွေးတဲ့နေ့ဖြစ်လို့တမန်တော်ရိုဇာထားတယ်အဲ့ဒီမွေးတဲ့နေ့ကိုကျွန်တော်တို့ဟစ်မတ်မဟုတ်ဘဲနဲ့အစ်လတ်ပါလို့လက်ခံရင်လေဒီအစ်လတ်တိခါဆာဟဲ့အစ်လတ်တိခါဆာပဲဘာကြောင့်လဲနောက်ကျန်တဲ့အီဘာဒါတ်တမန်တော်မဒီဆိုတယ်မွေးနေ့ဖြစ်လို့တမန်တော်နဝါဖီလ်ပို့ဖတ်တာတီလာဝတ်လုပ်တာစသဖြင့်နောက်ကျန်တဲ့အီဘာဒါတ်မရှရူမဖြစ်တာဟုတ်နောက်ကျန်တဲ့အီဘာဒါတ်တမန်တော်မလုပ်ဘူးနောက်ကျန်တဲ့အီဘာဒါတ်လုပ်တယ်ဆိုပြီးတော့ရီဝါယက်တော့မလာဘူးဒါကြောင့်ဒီအစ်လတ်ကအစ်လတ်တိခါဆာပဲကျွန်တော်တို့အာလီမ်နေတည်တယ်အစ်လတ်တိခါစာပေါ်မှာနောက်ကျန်တဲ့အာကာမ်နေကိုကီယားစ်လုပ်လို့မရဘူးဒါကအစ်လတ်တိအာမာမဟုတ်ဘူးတကယ်ပဲပြန်စဉ်းစားရင်တမန်တော်မဂျီဆလ္လာလာဟူအလัยဟိဝါဆလမ်ကိုချစ်တယ်ဆိုရင်တမန်တော်မဂျီဆလ္လာလာဟူအလัยဟိဝါဆလမ်ကိုနှလုံးသားထဲကနေချစ်ရမယ်ဒီချစ်ကအကြီးဆုံးလက္ခဏာကကျွန်တော်တို့ရဲ့ဘဝတွေကတမန်တော်မဂျီဆလ္လာလာဟူအလัยဟိဝါဆလမ်ရဲ့ဆွန်နတ်ကပုံစံကိုထဲဝင်သွားရဥကောင်းကနေချစ်မြတ်စီတီနေ့ကနေညညအနေနဲ့အားလုံးဆွန်နတ်ကပုံစံကွက်ထဲစီရတ်ကပုံစံကွက်ထဲရောက်သွားမယ်ဒါမှတကယ်တမန်တော်မဂျီဆလ္လာလာဟူအလัยဟိဝါဆလမ်ရဲ့အချစ်စစ်အချစ်မှဆဝါဘာဒီတမန်တော်မဂျီဆလ္လာလာဟူအလัยဟိဝါဆလမ်ကိုအဲ့လိုချစ်ခဲ့တာဆဝါဘာဒီရဲ့ဘဝကိုကြည့်မယ်ဆိုရင်ဆဝါဘာဒီရဲ့စီရတ်ကိုကြည့်ပြီးတော့ဆဝါဘာဒီရဲ့နေထိုင်မှုစနစ်ကိုကြည့်ပြီးတော့တမန်တော်မဂျီဆလ္လာလာဟူအလัยဟိဝါဆလမ်ရဲ့ဆွန်နတ်ကိုကျွန်တော်တို့သဘောပေါက်လို့ရဒီတိုင်းပဲကျွန်တော်တို့ရဲ့ဘဝကိုကြည့်ပြီးတော့ဥမ္မတ်ကဆွန်နတ်ကိုသဘောပေါက်သွားရမှာဆွန်နတ်ကဘာလဲဆိုတာနားလည်သွားရမှာတမန်တော်မဂျီဆလ္လာလာဟူအလัยဟိဝါဆလမ်ကိုကျွန်တော်တို့ကအဲ့လိုချေရမှာတချို့ကလည်းဘာသာရဗီလ်အဝလ်မလောက်တဲ့လူတွေကိုတမန်တော်မဂျီဆလ္လာလာဟူအလัยဟိဝါဆလမ်ကိုမချစ်ဘူးဆိုပြီးတော့မြင်ကြတယ်အဲ့တော့သူတော်စင်တို့မှတ်ထားပါကျွန်တော်တို့တမန်တော်မဂျီဆလ္လာလာဟူအလัยဟိဝါဆလမ်ကိုရဗီလ်အဝလ်တလားထဲမှာပဲချစ်တာမဟုတ်ဘူးကျွန်တော်တို့ဆန္ဒလာလုံးတမန်တော်မဂျီဆလ္လာလာဟူအလัยဟိဝါဆလမ်ကိုချစ်တာဘာသာရဗီလ်အဝလ်တရက်တည်းတမန်တော်ကိုကျွန်တော်တို့ချစ်တာမဟုတ်ဘူးအမြဲတမ်းမိနစ်တိုင်းစက္ကန့်တိုင်းတမန်တော်မဂျီဆလ္လာလာဟူအလัยဟိဝါဆလမ်ကိုချစ်တာတမန်တော်မဂျီဆလ္လာလာဟူအလัยဟိဝါဆလမ်မိမိရဲ့ဘဝတစ်ခုလုံးအွမ်မတ်ကိုပေးဆပ်ခဲ့တာကျွန်တော်တို့အဲ့ဒီရဲ့ဂျေဇုဘာသာရဗီလ်အဝလ်လောက်နဲ့ဆက်လို့တော့မရဘူးကျွန်တော်တို့ရဲ့ဘဝတစ်ခုလုံးပေးဆပ်ရမှာကျွန်တော်တို့ဘဝတစ်ခုလုံးပေးဆပ်ရမှာဘဝတစ်ခုလုံးတမန်တော်မဂျီဆလ္လာလာဟူအလัยဟိဝါဆလမ်ကိုချစ်ကမှာဒါကြောင့်ကျွန်တော်တို့အတွက်စက္ကန့်တိုင်းမိနစ်တိုင်းကရောက်မွန်နဗီပဲကျွန်တော်တို့အတွက်တသက်လုံးကရဗီလ်အဝလ်ပဲကျွန်တော်တို့ရဲ့ဘဝတစ်ခုလုံးကျွန်တော်တို့ရဲ့နေ့တွေလတွေအားလုံးကရဗီလ်အဝလ်ပဲဘာသာရဗီလ်အဝလ်ပဲရောက်မွန်နဗီပဲကျွန်တော်တို့ကအမြဲတမ်းတမန်တော်ကိုဘဝနဲ့ချစ်သွားရမှာကျွန်တော်တို့အတွက်လည်းတမန်တော်မဂျီဆလ္လာလာဟူအလัยဟိဝါဆလမ်မိမိရဲ့ဘဝတစ်ခုလုံးပေးဆပ်ခဲ့တာအလောရှိမတဲ့ခင်ကျွန်တော်တို့အားလုံးကိုအချစ်စစ်အချစ်မှန်တမန်တော်မဂျီဆလ္လာလာဟူအလัยဟိဝါဆလမ်ပေါ်မှာအချစ်စစ်အချစ်မှန်အလ္လာဟ်ချီးမွမ်းတော်မူပါစေဝါခီရူဒါဝါနာအလ်ဟမ်ဒူလ illah ရဗ်ဘီလ်အာလမ်